ซีไปทาโลยาจิยามิงารู้แต่ด้วยมิจานิโอมาเบงารู้เยตันชมเยลุตัวยินตัวเมงารู้ด้วยมยากายจุยลิโอมาเบกีดูตาโอเชมันเทียมเยจิโบกีดูตาเทียมเยตามูเนลุนเอาเซโอซีโนเจเรเชเยจาเมกีดูเยตันจับกีดูเยตันBND ရဲ့တွေ့တွေ့ကကင်းဝေးပြီးကိုစိတ်နှပါလုံးလုံးအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။အခုချိန်ကစပြီး PPTV သတင်းလေးကိုတင်ဆက်ပေးတော့မှာပါ။ကျွန်မပထမဆုံးတင်ဆက်ပေးမှာကတော့ပြည်သူ့ရဲတပ်ဖွဲ့ဥပဒေကိုပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကပြဋ္ဌာန်းလိုက်တဲ့ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရ PDA နဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကပေးပို့လာတဲ့ပြည်သူ့ရဲတပ်ဖွဲ့ဥပဒေကိုပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH ကမေလ2ရက်ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်။ထုတ်ပြန်လိုက်တဲ့ပြည်သူ့ရဲတပ်ဖွဲ့ဥပဒေထဲမှာပြဋ္ဌာန်းရခြင်းရဲ့ရည်ရွယ်ချက်ကိုအချက်၅ချက်နဲ့ပြဋ္ဌာန်းထားတာကိုတွေ့ရပါတယ်။ပြဋ္ဌာန်းလိုက်တဲ့အချက်တွေကအရမအာဏာသိမ်းယူခဲ့သောဆရာနာရှင်တစုအားဥပဒေနဲ့အညီထိရောက်စွာအရေးယူနိုင်ရန်အရမအာဏာသိမ်းယူထားစဉ်ကာလအတွင်းစစ်ကောင်စီနဲ့၎င်းတို့ရဲ့လက်အောက်ခံဝန်ထမ်းများမှပြည်သူလူထုအပေါ်လူမျိုးတုံးတပ်ဖြတ်မှုများဥပဒေမဲ့ညှဉ်းပန်းနှိပ်စက်တပ်ဖြတ်မှုများမရင်းချစ်မှုများမိရှို့ဖျက်ဆီးမှုများလူရဲမှုများနဲ့တိစဲဥပဒေတရရက်ကိုဖောက်ဖျက်ကျူးလွန်မှုများအားဖော်ထုတ်ရေးယူရန်တို့အပြင်အရမအာဏာသိမ်းယူစဉ်ကာလအတွင်းစစ်ကောင်စီနဲ့၎င်းတို့ရဲ့လက်အောက်ခံဝန်ထမ်းများဟာနိုင်ငံတော်ပိုင်မြေပေါ်မြေအောက်တည်ရန်စတာများအားကိုကျိုးအတွက်လုတ်ပိုင်ခွင့်နဲ့အာဏာကိုအသုံးပြုပြီးတော့အလွဲသုံးစားပြုလုပ်ထားရှိမှုများအားဖော်ထုတ်၍ဥပဒေနဲ့အညီရေးယူဆောင်ရွက်ရန်တို့ဖြစ်တယ်လို့ဖော်ပြထားပါတယ်။ဒါ့အပြင်ပြည်သူအချင်းချင်းကြားဒုစရိုက်မှုတွေနဲ့တရားမဲ့ပြုခြင်းမှုများအားပြည်သူအုပ်ချုပ်ရေးအဖွဲ့ပြည်သူလူထုနဲ့ပူးပေါင်းပြီးတော့တားဆီးနိုင်ရန်နဲ့တိုင်းရင်းသားပြည်သူတရလုံးယုံကြည်အားကိုးလက်ခံနဲ့ရဲတပ်ဖွဲ့အဖြစ်စတင်အခြေပြုပုံဖော်ပြီးပြည်သူလူထုအပေါ်မှာဥပဒေနဲ့အညီဝန်ဆောင်မှုပေးတဲ့ပြည်သူမှလေးစားတန်ဖိုးထားရသောရဲတပ်ဖွဲ့ပေါ်ပေါက်လာစေရန်တို့ဖြစ်တယ်ဆိုပြီးတော့ဖော်ပြထားတာကိုတွေ့ရပါတယ်။ဆလတ်တင်ဆက်ပေးမှာကတော့ကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဒေါက်တာနိုရင်းဟေစာကိုပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွတ်လက်ခံတွေ့ဆုံတဲ့ဆိုတဲ့သတင်းမှာပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွတ်ကကုလသမဂ္ဂအထွေထွေအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဒေါက်တာနိုလင်းဟေစာအားမေလ3ရက်နေ့မှာဗီဒီယိုကွန်ဖရင့်ကနေတက်ဆင့်လက်ခံတွေ့ဆုံခဲ့တာပါ
တွေ့ဆုံမှုမှာမြန်မာနိုင်ငံရဲ့အခြေအနေနဲ့ပတ်သက်ပြီးတော့စစ်ဘေးရှောင်ပြည်သူတွေအတွက်ကျန်းမာရေးဆောင်ရှားမှုအပါအဝင်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးအပ်နိုင်ရေးကိစ္စရများရသားဆိုးရအုပ်ချုပ်မှုစီကိုပြန်လည်ရောက်ရှိရေးအားလုံးပါဝင်တဲ့အဖြေရှာဖွေရေးဖြစ်ပွားနေတဲ့ပြည်ပခါတွေအကြမ်းဖက်မှုတွေရပ်တန့်ရေးနဲ့နိုင်ငံရေးအခြေအနေများလွတ်မြောက်ရေးဒေတာတွေနဲ့နိုင်ငံတကာအသိုက်အဝန်းကကူညီဆောင်ရွက်ပေးတဲ့ကိစ္စရပ်တွေအပေါ်ကိုဆွေးနွေးဖလှယ်ခဲ့ကြပါတယ်။ပြည်ထောင်စုလွတ်တော်ရဲ့လုပ်ငန်းဆောင်ရွက်မှုတွေကိုရှင်းလင်းတင်ပြခဲ့ပြီးတော့အထူးကိုယ်စားလှယ်ကလည်းသူ့ရဲ့လုပ်ငန်းတာဝန်နဲ့ဆောင်ရွက်ချက်တွေကိုရှင်းလင်းတင်ပြခဲ့ပါတယ်။တွဲဆောင်မှုကိုပြည်တော်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌနဲ့အတူအတွင်းမှုအဖွဲ့ဝင်တွေဖြစ်ကြတဲ့ဒေါ်ဖြူဖြူသင်းနဲ့မိုင်းလာမင်းထွန်းဥပဒေရကော်မတီဥက္ကဋ္ဌပြည်သူ့ရေးရကော်မတီဥက္ကဋ္ဌဒေါက်တာခင်ဆူဆူကြီးဖက်ဒရယ်ရေးကော်မတီဥက္ကဋ္ဌဦးလမနောအောင်နဲ့နိုင်ငံတကာဆက်ဆံရေးကော်မတီဥက္ကဋ္ဌဒေါ်မြတ်တီရာထွန်းတို့တက်ရောက်ခဲ့ပါတယ်ဆလပ်ပြီးတော့အမျိုးသားညီညွတ်ရေးအစိုးရတနှစ်ပြည့်တဲ့အချိန်ကာလမှာအားကောင်းလာရေးအတွက်ပြန်လည်သုံးသပ်မှုတွေလှုံ့ဆော်နေတယ်လို့နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ပြောကြားလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အမျိုးသားညီညွတ်ရေးအစိုးရတနှစ်ပြည့်တဲ့အချိန်ကာလအတွင်းမှာအားကောင်းလာရေးအတွက်ပြန်လည်သုံးသပ်မှုတွေလှုံ့ဆော်နေတယ်လို့နိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ကပြောကြားလိုက်ပါတယ်။ဒီနှစ်ဧပြီမှာအန်ယူဂျီအစိုးရဖွဲ့စည်းတာတနှစ်ပြည့်ပြီဖြစ်ကြောင်းအတွင်းမိုင်းပြန်လဲသုံးသပ်မှုတွေပြန်လဲပြုတ်လုံနေပြီးတော့ဘာတွေကတော့အားကောင်းအောင်လုပ်ရမယ်ဆိုတာကိုပြန်လုံနေကြောင်းအထူးသဖြင့် media engagement တွေကအစ public relation ကအစကနေပြီးတော့ပြန်လဲသုံးသပ်မှုတွေလုပ်နေကြောင်းဒီတော်လှန်ရေးကိုအတက်နိုင်ဆုံးအမြန်ဆုံးပြီးချင်တာကတော့ပြည်သူလူထုနဲ့အတူတူပဲဖြစ်ကြောင်းဒီလိုလုပ်တဲ့အထက်မှာတန်တမန်ရေးကလည်းအဓိကကျတဲ့အထက်မှာပါဝင်ပြီးတော့တန်ကင်းတမန်ကင်းမှာပို့ပြီးတော့အဆင့်မြင့်တင်မှုနဲ့virtual engagement တွေကနေပြီးတော့လူချင်းတွေ့ဆုံမှုတွေအထိတိုးမြင့်ဆောင်ရွက်သွားဖို့ရှိကြောင်းပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်က AR သတင်းဌာနနဲ့ interview မှာပြောကြားလိုက်တာပါ။ဒါအပြင်နိုင်ငံတကာအကူအညီရရှိရေးအတွက် public relations ကအရေးကြီးတဲ့အတွက်ကြောင့်လက်ရှိထက်ပိုမိုကောင်းမွန်အောင်ကြိုးစားဆောင်ရွက်နေတယ်လို့ပြောကြားထားတာကိုတွေ့ရပါတယ်။ PR နဲ့ပတ်သက်လို့အကောင်းဆုံးမဟုတ်ရင်တော့အခုရှိနေတဲ့အခြေအနေထက်ပိုပြီးတော့ကောင်းမွန်တဲ့ engagement တစ်ခုဖြစ်လာအောင်ပိုပြီးတော့ကြိုးစားဆောင်ရွက်နေပါတယ်လို့ဒေါ်စင်မအောင်ကပြောပါတယ်။ပြည်သူလူထုရဲ့အားနဲ့ဆက်ပြီးတော့တောင်းခံထားနိုင်လေလေနိုင်ငံတကာကအထောက်အပံ့တွေဥပဒေကြောင်းအရာတွေတန်တမန်ရေးအရာတွေငွေရေးချေးအရာတွေကအထောက်အပံ့ဖြစ်လာနိုင်တယ်ဆိုပြီးတော့ပြောကြားထားပါတယ်လူ့ခွင့်ဆိုင်ရာဝန်ကြီးဌာနကတနှစ်ပြည့်နှစ်ပတ်လည်နေ့အထိမ်းအမှန်အဖြစ်နဲ့ကြီးညာချက်ထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်အမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကတနှစ်ပြည့်နှစ်ပတ်လည်နေ့အထိမ်းအမှန်ဖြစ်တဲ့ကြေညာချက်တစ်စောင်ကိုမေလ3ရက်ရက်စွဲနဲ့ထုတ်ပြန်လိုက်ပါတယ်။ကြေညာချက်ထဲမှာလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနကစတင်ဖွဲ့စည်းတဲ့နေ့ကစပြီးတော့ယနေ့အချိန်ထိတနေ့တခြားဆိုးရွားလာတဲ့လူ့အခွင့်အရေးချိုးဖောက်မှုတွေကိုရင်ဆိုင်ခံစားနေရတဲ့မြန်မာပြည်သူတွေအနေနဲ့ငွေရပါအခြေခံလူ့အခွင့်အရေးကိုလူသားဖြစ်ဖြစ်ကုန်တိတ်ခါရှိရှိရရှိခံစားနိုင်ရန်အတွက်ဥတီချက်ချမှတ်ပြီးတော့လှုံ့ဆော်နေတယ်လို့ဖော်ပြထားပါတယ်။ဒါအပြင်လူ့အခွင့်အရေးချိုးဖောက်မှုအချက်အလက်ကောက်ယူမှုနဲ့ပတ်သက်ပြီးလေ့ကျင့်သင်ကြားပေးခြင်းများပြုလုပ်ခဲ့ပြီးတော့နိုင်ငံတော်အမှာလူ့အခွင့်အရေးအချက်အလက်စုဆောင်းကောက်ယူသူပေါင်း282ဦးကိုပို့ချလေ့ကျင့်ပေးနိုင်ခဲ့တယ်လို့ဆိုထားပါတယ်။မြန်မာနိုင်ငံရဲ့လူ့အခွင့်အရေးချိုးဖောက်မှုတွေနဲ့ပတ်သက်ပြီးတော့လူ့အခွင့်အရေးချိုးဖောက်မှုဆိုင်ရာအစီရင်ခံစာ70ဆောင်ကိုရေးသားပြုစုခဲ့ပြီးနိုင်ငံတကာသို့တင်ပြနိုင်ခဲ့ပြီးတော့လူ့အခွင့်အရေးချိုးဖောက်မှုဆိုင်ရာသတင်းစာရှင်းလင်းပွဲနှစ်ချိန်ကိုလည်းအောင်မြင်စွာကျင်းပနိုင်ခဲ့တယ်လို့ဖော်ပြထားပါတယ်။ဆက်လက်ပြီးတော့နွေဦးတော်လှန်ရေးကာလအတွင်းကြာဆုံးခဲ့ရသူပေါင်း1806ဦးထိရှိနေခဲ့ပြီးလို့နိုင်ငံရေးကျင်းသားများကိုကြီးဆောက်ရှောက်ရေးအသင်း AAPP ကစာရင်းထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အရသာပြည်သူတွေကိုတပ်ဖြတ်လျက်ရှိရမှာမေလ3ရက်နေ့ထိစီးရင်နေရကြာဆုံးခဲ့ရသူ1806ဦးထိရှိပြီဖြစ်တယ်လို့နိုင်ငံရေးကျင်းသားများကိုကြီးဆောက်ရှောက်ရေးအသင်းကထုတ်ပြန်လိုက်ပါတယ်။အခုနောက်ဆုံးထုတ်ပြန်လိုက်တဲ့စာရင်းမှာမေလ3ရက်ကကောက်ယူနိုင်ခဲ့ပြီးတော့မန္တလေးတိုင်းငင်းချန်မြို့နယ်၊စကိုင်းတိုင်းမြင်းမူမြို့နယ်၊မကွေးတိုင်းနမောက်မြို့နယ်တို့ကသိဆုံးခဲ့တဲ့အပြစ်မဲ့ပြည်သူ၃ဦးရဲ့အချက်လက်တွေကိုထည့်သွင်းထားတာဖြစ်ပြီးတော့လက်ရှိထုတ်ပြန်ထားတဲ့အရေးအတွက်ဟာ AAPP ကကောက်ယူရရှိထားတဲ့အရေးအတွက်ဖြစ်ပြီးအမှန်တကယ်ကြာဆုံးသွားသူတွေကလက်ရှိအရေးအတွက်ထပ်ပိုနိုင်တယ်ဆိုပြီးတော့လည်းဖော်ပြထားပါတယ်။နိုင်ငံရေးကျင်းသားများကိုညီဆောက်ရှောက်ရေးအသင်းရဲ့မှတ်တမ်းပြုချက်တွေအရ February 1ရက်နေ့ကနေစပြီးတော့ April 17ရက်နေ့အထိဖန်စီချုံအောင်ချင်းခံထားသူစုစုပေါင်း 1,519 ဦးရှိပြီးတော့သူတို့ထဲက 1,039 ဟာထောင်ထဲချမှတ်ခြင်းခံထားပါဗျ။ပ
พื่อนจะขันทาดูรีเดกามาอัตเซชันในออกเกลินเอาอปาเวนชาวสังเอาก็ตีเดินชามาเชิงขันทาราบาท่าเปลี่ยนพาวเวอร์ทุกเชิงขันทาราจังเต็งเซียงเนียดูท่องกุยอาคนัสคนอุยมีสิงกุเลตีจ้าพบยาท่าบีโรตัวเทกามาเนื้อเกวตีเดินชามาเชิงขันทาดูลิซเดอุอปาเวนเตียนนั่งเสือหาเนื้อเกวปิดเดินชามาเชิงขันทาเรลุสุบาร์เรตีเดินชามาเชิงขันทาดูสุสุบาวเตียชาวที่ชิทาเรลุเลทุกเปลี่ยนจะมาพบยาท่าบาร์เรลมยาลาดูอุยดีจานเนอมีเสียมาเช่นเช่นยาชิบุลลัมมามีนายเนตรอดีพิวอันล้วนนิเซพิบิโรอดีพิวนายเนอมีเสียนิโกสลับไปพบยาตัวเมลุสุบาร์เอยาบ้าเผยซีรีย์กองสังเนอเอเยตารีแต่จวนลูกชาดูเรตินธรรมารีซีรีย์ลูกชาเนียวินันเวสาเรเนเปติติกาเปดุมสุพันซีเทนเตนที่อาศัยสุจิคันทาราเรเนนิวตันเลยกาลาดูจ้าส่งตัวดูเรเฉลติโกติชิบากะนายเงี้ยเช่นนามยาคุณิสาวชาวีเอตินเอเอพีพีโกสัตว์เอบุเลพบยาทาบาร์เรจ้าส่งเฉลติดูส่วน fertility data at eappb.org อีเมลละกาอพันธ์สีเฉลี่ยด้วยส่วน detention data at aapb.org อีเมลถูกละก็ได้ไปปุ๊บสตัวจังจังในเดือนพฤษภาคมนี้คุณน้าส่วนนี้เนี่ยมีมองในเงินจังหวะลุยวังส่งพัฒนาบางส่งป่าวเนี่ยเสียน่าเชื่อไม่เพียงชิมวิ่งลุยสนับยาวเวทเรียนวิ่งสุดที่จะไปวารมีสกายได้ยิ้มแบบเขียนเองก็ยิ้มแบบเฉยๆเนี่ยสเลนจิมยาวเชนดูปูปองทาร์เร่กับบางส่งตะเบียนเสียจังก็ที่นี่มันมาเสียนาเชนเซนจีเลียนเซียมยาวสนับยาวเวกูปิลูเคบาร์เร่สนับยาวตัวเองก็ต้องเลี้ยงขี้เจ้าหัวยินสัญญาอังเวสีกูชีเตจ้าสุริสาดาริกันสวยปีรอจำแบบเสียนาเชนจ้าชาวีฮิจุเอตันนี่เนี่ยชีเตเลเลเคราบาสกายได้สเลนจิมยูเนี่ยชีวาตัวก็ปีตุรีสุบองปีรอจำแบบเสียเตจ้าชาวีสนับยาวเวกูที่นี่มันมาปิลูเคบาร์เร่สนับยาพิจารณาอาณาพิษัน CDM ไต้หวันส่งแต่ PDF สุเรศสาธาริกุกันสวยปีรอชิดเลเลเกราบาถ้าเรามีลาเลียนในทะเลนี้เนี่ยลูรุสนับยาเวทเรนวิกุสุจิตินสับปีเกราพิปาร์เรจิสุติมาเรชิน မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PVTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။အခုအချိန်ကစပြီးတိုင်းရင်းသားညီနောင်အင်အားစုတွေပြည်သူ့ကာကွယ်တပ်မတော် PDF တပ်သားတွေနဲ့ပြည်သူလူထုတို့ရဲ့အရှိန်အဟုန်မြင့်လာတဲ့တိုက်ပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကျော်နေဦးပါ။ပထမဆုံးအနေနဲ့ရွှေဘူမြို့နယ်ဇီးပြူကုန်းနဲ့စိတ်ခွန်ရွာကြမှာစစ်ကောင်စီစစ်ကြောင်းကိုဒေသကာကွယ်မဟာမိတ်တပ်ဖွဲ့များဝင်တိုက်တဲ့တွင်တင်ဆက်မှာပါ။စကိုင်းတိုင်းရွှေဘိုမြို့နယ်ဇီးပြူကုန်းနယ်စိတ်ခွန်ရွာကြားမှာအကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုဒေသကာကွယ်မဟာမိတ်တပ်ဖွဲ့များကမေလ2ရက်နဲ့3ရက်မှာလိုက်လံတိုက်ခိုက်ရာစစ်ကောင်စီတပ်မှဗိုလ်ကြီးတဦးအပြင်းအထန်ဒဏ်ရာရပြီးစစ်သား30ခန့်ထိခိုက်ဒေဆုံးနိုင်ကြောင်း CND ရွှေဘိုအဖွဲ့ကတွင်ထုတ်ပြန်ပါတယ်။အဆိုပါစစ်ကောင်စီရဲ့နေမြေရှင်းလင်းရေးစစ်ကြောင်းဟာတပင်ကောင်းရွာနဲ့ကြားရွာများကိုမီးရှို့ဖျက်ဆီးခဲ့တဲ့စစ်ကြောင်းဖြစ်ပြီးဒေသခံကာကွယ်တပ်ဖွဲ့များဖြစ်တဲ့ Snake Eyes PDF, CNT ရွှေဘို Downman, ဘိုကြားရိုင်းပကဖ, Alpha 7, မဟူယာဇီးကွက်တပရင်၊ပြုံးရွှင်တပရင်၊အရတော်ရွှေချိုးပြူ, People Defense Force ရွှေဘိုနဲ့ BFDF ငကားတပ်စုတို့ကပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရပါတယ်ဆက်လက်ပြီးလက်ဗရောင်ကျင်းဒီစီမံကိန်းအတွက်လုံခြုံရေးအင်အားလာရောက်ဖြစ်တင်းတဲ့စစ်ကောင်စီတပ်ဖွဲ့မိုင်းခွဲခံရတဲ့တဲ့တင်ဆက်ပါမယ်။သခိုင်းတိုင်းစလင်းကြီးမြို့နယ်လက်ဗရောင်တောင်ရှိစစ်တပ်ဥပိုင်နဲ့တရုတ်ဝမ်ပေါင်ကုမ္ပဏီတို့ရဲ့ကျင်းဒီစီမံကိန်းကိုလုံခြုံရေးအင်အားတိုးမြှင့်ပေးရန်လာရောက်တဲ့စစ်ကောင်စီရင်တန်းစလင်းကြီးစပယ်အင်အားအနီးမှာမိုင်းခွဲခံခဲ့ရပြီး15ဦးခန့်ထိခိုက်နိုင်ကြောင်းတင်ရရှိပါရ။အဆိုပါစစ်ကောင်စီရင်တန်းဟာမုံရွာကွန်ပျူတာတက္ကသိုလ်ဘက်မှဒီနေ့မေလ၄ရက်အစောပိုင်းမှာထွက်ခွာလာခြင်းဖြစ်ပြီးနနက်9နာရီခန့်စပယ်အင်ယာနီးမှာရောက်လာစဉ် NRF ကြောက်ကြားအဖွဲ့နဲ့ Alpha Special Force ကြောက်ကြားအဖွဲ့တို့ကမိုင်းခွဲတိုက်ခိုက်ခဲ့ကြောင်းစစ်ကားတစ်စီးမြောက်တက်သွားပြီး15ဦးခန့်ထိခိုက်နိုင်ကြောင်းချင်းတွင်းရုံးမှမဟာမိတ်တပ်ပေါင်းစုကသတင်းထုတ်ပြန်ထားတာပါဒါအပြင်စလင်းကြီးမှထွက်လာတဲ့အကြမ်းဖက်စစ်ကောင်စီကားတစ်စီးကိုလည်းဒူးထောက်ရွာအနီးမှာဒေသခံပြည်သူကာကွယ်ကြောက်ကြားတပ်ကမိုင်းဆွဲတိုက်ခိုက်ခဲ့တာကြောင်းစစ်ကောင်စီတပ်ဖွဲ့ဝင်2ဦးသေဆုံးကအများအပြားထိခိုက်ဒဏ်ရာရရှိသွားကြောင်းချင်းတွင်းရုံးမှတပ်ပေါင်းစုရဲ့ထုတ်ပြန်ချက်အရသိရပါဗျာ
ดีมอสูดงแอนคานะกงดามาสิกองสีแตเนเคอาร์ยูตับบังสุจาเตยอตวินไตปวย2จิงဖြစ်ပြီးစစ်သား5ဦးတေဆုံး10ဦးတန်ရာရတဲ့တွင်ဆက်လက်ပင်ဆက်ပါမယ်။ပြင်းဒီပြင်းနဲ့ဒီမော့ဆိုမျိုးနဲ့အတွင်းပြင်းဒီတော်လိုင်းရေးတပ်ပေါင်းစု KRU ကနယ်မြေရှင်းလင်းရေးပြုလုပ်နေပြီးအေဂျီလာ30ရဲ့နေမှာစစ်ကောင်စီတပ်နဲ့2ကြိမ်တိုက်ပွဲဖြစ်ပြီးစစ်သား5ဦးတေဆုံးက10ဦးတန်ရာရကြောင်းဒီနေ့သတင်းထုတ်ပြန်ပါတယ်။အေဂျီလာ30ရဲ့နေနနက်10နာရီခန့်မှာဒေါငန်ခါကြေးရွာ၌တစ်ကြိမ်မွန်းလွဲ2နာရီခန့်မှာကုန်းတာကြေးရွာ၌တစ်ကြိမ်စစ်ကောင်စီတပ်နဲ့တိုက်ပွဲဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းဒီမော့ဆို PDF နဲ့ KRU တပ်ပေါင်းစုပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရှိရတာပါ။ KND တော်လိုင်းတပ်ပေါင်းစု KRU နဲ့ဒီမော့ဆို PDF ပူးပေါင်းအဖွဲ့ဟာ AB လ28ရက်နေ့နဲ့28ရက်များမှာဒီမော့ဆိုမြို့နယ်အတွင်း၌နယ်မြေရှင်းလင်းရေးလှုပ်ဆောင်ခဲ့ကြောင်း KRU ကသတင်းထုတ်ပြန်ထားတာပါ။ KRU ကို AB လ6ရက်နေ့မှာ Karini Generation Z KGZ Karini Democratic Front Fight for Justice JPDF GZ21 Loiko Medic Unit, Southern Shan People Defense Force SSPDF စတဲ့တပ်ဖွဲ့6ခုပူးပေါင်းကဖွဲ့စည်းထားခြင်းဖြစ်ပါတယ်။နောက်ဆုံးအနေနဲ့ကလေးမြို့နယ်ရှားဖို့ရွာတိုက်ပွဲမှာစစ်တပ်ဖက်မှ၄ဦးသေဆုံးစစ်သားအလောင်းများနဲ့လက်နက်များတိမ်းဆီရမိတဲ့တွင်တင်ဆက်ပါပါ။သခိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းရှားဖို့ကြီးရွာမှာဒီမနေ့မေလ3ရက်နေ့တိုက်ပွဲဖြစ်ပွားပြီးစစ်တပ်ဖက်မှ၄ဦးတေဆုံးကစစ်သားအလောင်းများနဲ့လက်နက်များတင်စီရမိကြောင်းကလေး PDF ကသတင်းထုတ်ပြန်ပါတယ်။မေလ၂ရက်နေ့နံနက်ပိုင်းမှစတင်ပြီးကလေးမြို့နယ်တောင်ပိုင်းရှားဖို့ရွာဘက်သို့စစ်တပ်ကအပြင်းထန်ထိုးစစ်ဆင်လာခဲ့ပြီး PDF ကလေး CDF KKG RKDF ပကပနဲ့ဇိုမီ PDF ပူးပေါင်းတပ်ဖွဲ့များဖြင့်ယမနေ့မေလ၃ရက်ညနေပိုင်းအထိတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ကြောင်းယမနေ့ညနေပိုင်းမှအကြမ်းဖက်စစ်ကောင်စီတပ်များဟာရှားဖို့ရွာအတွင်းသို့ဝင်ရောက်ခါနေအိမ်များကိုမိရှို့ဖျက်ဆီးခဲ့ကြောင်းနှစ်ရက်တာပြင်းထန်ခဲ့တဲ့တိုက်ပွဲတွင်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်၄ဦးအလောင်းရရှိပြီးအနည်းဆုံး20ဦးထိခိုက်ဒဏ်ရာရရှိသွားကြောင်း PDF ကလေးရဲ့ထုတ်ပြန်ချက်အရသိရှိရပါသည်။ဒါ့အပြင်ယမနေ့မွန်းတက်12နာရီဝန်းကျင်ခန့်မှာအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များအောင်မင်္ဂလာရွာဘက်မှရှားဖို့ရွာဘက်သို့ချင်းကပ်လာစဉ် PDF ကလေးတပ်ဖွဲ့များကအသင့်တက်ဆင်ထားတဲ့မိုင်းများဖြင့်ဖောက်ခွဲတိုက်ခိုက်ခဲ့တာကြောင်းစစ်ကောင်စီတပ်သားများထပ်မံ၍အများပြားတေဆုံးနိုင်ွယ်ရှိကြောင်းသိရှိရပါသည်။တိုက်ပွဲတွင်ပူးပေါင်းတပ်ဖွဲ့များမှရှစ်တက်နယ်မြေရှင်းလင်းခဲ့စဉ်အတွင်စစ်ကောင်စီတပ်သားအလောင်း၄လောင်းနှင့်အတူ MA1 မောင်းပြန်တနက်2လက် MA2 ဆက်ကလေး2လက် MAGM 10ခု 5.56G 150တောင်းနင်းမိုင်းတစ်လုံးလက်ပစ်ဘုံတစ်လုံးနဲ့ဖုန်းနှလုံးတို့ကိုသိမ်းဆည်းရမိခဲ့ပါသည်။ဒါ့အပြင်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့များဘက်မှလွှတ်တင်တဲ့ဘုံသုံးလုံးပါဝင်တဲ့တိုက်ခိုက်ရေးဒရုန်းတစ်စင်းကိုလည်းပူးပေါင်းတပ်ဖွဲ့များကနေ့လယ်2နာရီခန့်မှာပစ်ချနိုင်ခဲ့ပါတယ်။နှစ်ရက်တာတိုက်ပွဲတွင်ပူးပေါင်းတပ်ဖွဲ့များဘက်မှ CDF KKG တပ်ဖွဲ့ဝင်တဦးလက်နက်ကြီးအပိုင်းစထိမှန်ကမစိုးရင်ရတဲ့ဒဏ်ရာရရှိခဲ့ပြီးစစ်ကောင်စီတပ်ဖွဲ့များပစ်ခတ်တဲ့လက်နက်ကြီးထိမှန်ကရှားဖို့ရွာမှအရက်သားပြည်သူအမျိုးသား2ဦးသေဆုံးခဲ့ပြီးအမျိုးသမီး2ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်ခင်ဗျာ။Hello Zomi, Zolan Voice Television panina kong mua ku hi. Tu kala dingina a wellness ikite sangno chu a hi le a thulo in a dik gal dona. A ke le gal dona dik chi thulo a hi hi. Ke kamin siam lian hi. A dik gal dona chi pen mipil Plato, Cicero, Augustine le Thomas Aquinas chi te polina anna khop tua tua u thuman na.ดิกนาเลกาลไวจิเตตอกิไซอนักไกขอบตัวอุไงสุดนาปอลคัดอสุดทอมดิงเฮียงมิหิงเตนุนตานากาลหางินอินุนตานาเตเบยโลอินะอิมังทันดิงไอเกเลอิสิโลดิงเป็นกวามะกิอุดมาสโลฮีอหิจงอินะนอกโลอภมอกาลจงหงอมคาเทเวเวฮีตัวอหิมันินเดโลเป็นินโดโลอภมอกาลหงอมเลบังดานินกาลเตบังดินมุนะบังจิโดวายเฮียมจิตโตเตสียงตะกินไงสุดเฉยนาดิ่งินฮิมิปิลเตนหงกันเฮียหงสุนเฮียดูทุกิลเตอเกนคอมนวมอีฮิอดิกาลโดนาโตกิไซนาอันวายาบังินา
เอ็นคอมนอมฮังอามาไซนะมิหิงขัดอีนุนตานาเบสังนาสิสังนาจีเป็นอาเลียนมามาเขียวนาปีขัดทีกัมอุกกุมปีอินอากัมมีเตอีนุนตานาบิดกักินอาฮูดกูลาเบกช้ำเลยนะหุไม่ไม่อาเกมจิงไม่ไม่เลยนะชุมานชุตังซงอามิปีเตลักอาพุงวุกูลอาฮันสักกูลฮีฮีเหมาะในโลมิปิลเตอีนุนตานาหุมบิดนาดิงเก็บบิดนาดิงเละกัมสุงะชุมานชุตังอีพุงวุเทนาดิงนะขัดเวเวถ้าตังฮาร์นาซงจัดลกอาพับบัวหุนอมฮัทเฮฮีตอมเกนนาเป็นอากิจิงสุดเดวินะเห็นปีนี้เห็นนวมฮิฮังเห็นปีมาไซนะกาลเดวนาขัดเบลดิฮีอิจิเทนาดิ่งดินมุนบังเตียงอมไอกิเลบังดานดินมุนเตนะอดีตกาลเดวนาหงจิสักเทียมจิเอ็นมาสดิงางาเห็นปีนี้นาสุงะกาลเดวไลตะกินจุยดิ่งทุกวีเตไอกิเลทุกคนเตเอ็นดิ่งฮิฮังเห็นปีขันนาอดีตกาลเดวนาอิจิเทนาดิ่งอากิซัมดินมุนงาอมฮิขณะ last resort ถ้าตั้งจันนากิเฮลโลทูเนมทูดัมลัมปีเตโตอากิงานนนยาโลจินมุนอหิเลเบกตัวกาโลนาเป็นอดีตอินกิจัมเตอดีตอินกิสังเทเบฮีนี่นะ legitimate authority มิปีเตเลมิปีเทปีกุมปีเตเบกินะกาลพวงเทอินตัวเตเบกินกาโลนาดิงทูกเทอุฮีบางจัตกินกาโลนาดิงอาหางกิจยานินกาโลนาดิงงิมนะหอยอมพิลซองินะมิปีเตอีทุกิมปีโลมิปีเตอีเทคปีโลมิปีเตอีเตลอฮิโลกุมปีไอเกเลกิปอลนาฮัดเปวินะกาลพวงเทโลวินกาลโดนาดิงทูกะเทโลฮีทุมนาจัสคอสต์ทุมาโลปีอากิบอลเสียนาไอเกเลกิจอทอนาจิเตอาอมนอโลนาดิงินะกิดาลนาอฮิโอลีฮีดันกิบอลเสียนาเตปานินะกิดาลนาดิงจิอาหางกิเชียนอมินตัวจินมุนปันทุมานชุดตักโตเลียงกูกิกิมตะกาหนึ่งตาขบกิเชนาดิงจิลุงกุลนาอหิกุลีลีนา right intention ไดนาเลกิเลมนาอาอมกิเชนาดิงจิหิมนาโตอากิโดกาอหิหำตังกุลีกาลกิโดมาซาสางินะกาลกิโดขิดตักเชียงินอากิงาดิงชุมานาเลกิเลมนาจิเตเป็นอเลียดโซกหำตังกุลีงานะ probability of success กวาลโจเทนดิ่งลำเอ็นนาจงอหิจียงขัดมาอาอมกูเวเวฮีสีนาบายนาสีเลนายเลสุปโลนาวิเวโตมีเข้มเปอกิดิมกาลกิโดนาอหิดิ่งเป็นปิลบังตะกินะไงสุดหวยอหิจงองกูลีตัวชุงาเต็งเข็นปิมาซาอหิเข็นปินีนากาลกิโดไลตะกะอิจุดิ่งทุกุยเตอไอเกเลทุกคนเตจีนะน้ำนีนะเกนวมฮิฮังอามาไซนะ proportionality กาลดงนาสงะอักิจังวันเลนาเตไอเกเรซุมเลฮิยัมเตกาลวันเตจงกวาลโจนาดิงเชียงอินะองมาตุดปีดิงวันเลนาเตอหิเชียงขัดอหิดิงกิสัมฮิกาลท้าอักิสัมจะสังอินอวังลัวอาวาลัวอินจังอินะเลียมนาบายนาอาตัมเชยงานาเตเป็นปิลวังตะกินะเปิลเชดิงอักิสัมอหิฮินี่นะ discrimination กาลอิโดวาเลกาลเตเบกอีกาลเตเบกมาดูอากูลีกาลกับเด็กกาคิกาหน้าเบกอหิกูลามีปีเตสุขังเหล่านี้อหิฮิจีนอมนะกาลกับดิ่งไอเกเลกาลอดูดิ่งกาลเตอากับดิ่งนะอควันเฮียขัดเละขัดอควันเฮตเกลเบกกิดูนะฮิดิ่งอ่ะมีปีเตละมาชาวมุกงัดนาจีบังฮิโลวินมีปีเตลุงนบนาดิ่งมีปีเตขมวันนาดิ่งนะมีปีเตนอชวกลุเฉยๆนาดิ่งนะกิโดนะไอเฉยนาดิ่งเป็นปิลวังมามาโกจิชุคนแต่ฮิฮิตุกังลาดิ่งนะอีกเฉยสังนบอดีตกาลเดานะจิชุลุนวายะตัวเต็งอสุดคอมอันยิ่งเย็นคอมเฉยยังลุงดาวฮิไม่กาลมะอิมุกิเซลนี่Oh, oh, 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 oh
อสลาสายคังคำลันในล้อเชยเต้าตาสูบอนอสาสงคลายบาลาไซนอพีพีทีวีที่ผู้เวเดสุดตรงยันทญาพิบาสีล้อสายอากาศยนต์นุ่ยอัฐังเกะทางเวบ้าชันดาสับลันในลพายโยและเอกอยันนำพิโนมาล้อทับล้อบาสีล้อสับลันอวิตาลปานองอาเคข้าบูชาอยู่เจตนาราของคำนั้นอาคุกลันนอเด็กกันนั่งตั้งชื่อหูจงหอประตูสดงพลทาอัฐายาอาคุจงคอนด้วยสมากรดูอุลิงกุลันนอลองบาสปัลลันนอลอาเคข้าบูชาเจตนาราของคำนั้นอาคุกลันนอประตูสดงพลทาอัฐายเด็กกันนั่งตั้งชื่อหูจงอยู่สกายใจเดมกุยใจลอนอคอนด้วยสมาเดมินีอลูธนาพงไพสมากรดูหลังท้องคอมบกกรดูอุลิงกุลันนอและในท้องบ้ากระโหลกสไปสมาอันไหนมุนิโอโลติยาบ้าของคำนั้นนอโลจอมบุอียาวดีใจเดบกูใจนอดีสลองใจอยู่ยูควาเดเวกุกิลันไทยสัตว์สูอคูจงสัพโพบากาดาสัพโพอดงอภูเดขกอคังคำลันตาอลวยเดคังคำลันอคูกลันอลวยเดลพาอโกลวยลาเชดีอเคคาอบูชันเจตนาลาคังคำลันอคูกลันสดาพลสมายุนอดีอุลิงกุลันนอโลติยาบาคำลันนอโลจอมโบอเคคาอบูชันคังคำลันอคูกลันสดาพลทองอัฐันอลองเดนอคังคำลันเดขอครูลอพีอากาศเดนอดีปตอทอนิยอนอโลกังวิดาสคลายนอนดาบาซิโลมาโลปยาไทยสปัลละอายุลปานามันนี้อลุธนาพงไพสมาไตคูหลอนทอซีเดียงกาของผู้ชาวงคีคอมเมดีนามันนี้อลุธนาพงไพสมาไตคูหลอนทองคอคัมบกอกอนดูอุลิงโกละอะตงเดมาอังเลทองสปัลละนอโลมันนี้อลุธนาพงไพสมาไตคูหลอนทองซีเดียงกาของผู้ชาวงคีคอมเมดีโยมันนี้อลุธนาพงไพสมาไตคูหลอนทองคอคัมบกอกอนดูอุลิงโกละนออะตงโยลาเอเบรนินชิลีตองเลนินคาโออันเลควายเวดาซีโลสะโพสะฮูคางอฮันดูปะกลันสะลอนเดปะกอสะลอนโยมาชมมานุชะปะยองตากองซีคอสะลอนปลอทาลอนทองกะลุสะมาโอมันนีอะตองน้องละมากะลุโอเวกอนอะไคคะอะโบชันปะกลันโยมาติติจะชามันนีอะกองสะโพสะฮูคางอฮันดูอะมุนไถเดเนปะยုတ်ทากะลุสะมาม่อมสะดาปลอทาอะไทนีติติจะชามอโออะกองมันนีอะลุธนาพ้นไผสะมาไตคูหลอนทองซีเดียงกาของโพชาโกคีคอมเมดี้โยลาเอเบรนินชิลีตองเลนินคาโอทาทองทาเวลอมะนีอลุธนาพ้นไผสมาไตคูหล่องท่องซีเดียงกาวข่องพูชากงคีคอมเมดี้โยคอนเดสมาเดมะนีอลุธนาพ้นไผสมากงดูหล่องท่องนองนินทุนินชิเลเนลาออโตบาอตองตันชิเลนินคาโออไนอตงโฮมีซอนนินทุนินชิลันนองปะกอท่องซีลอสัปละอยู่ละปานอเมเวคอมยามาที่ของทำใบดาซีดีอามาติมีก็ของผู้ชาวงคิมคอมเมดี้โยมาติมีไตคูหล่อทองคอคอมบกอกอนดูอุลิงโกละอะตงเดอันเลทองสัปละนอลอสปลันอยู่ละปานองเมเวคอมยามาที่ของทำใบดาซีดีอามาติมีก็ของผู้ชาวงคีคอมเมดี้โยมาติมีใจคุ้นหล่อทองคอคอมบกอกอนดูอุลิงโกละอะตงเดอันเลทองสปลันนอลอลาเอเบรนินชิลีตองเลนินคาโอคอมยามาที่คอนทำใบดาซีดีอามาติมีก็ของผู้ชาวกงคีคอมเมดี้โยมาติมีไตคูหลองทองคอคัมบกอวันดูอุลิงโกละอะตงนออันเลปะกอทองซีลอสะโพสะฮูคองกองฮะดูปะกลันทาสะลอนเดปะกอทาสะลอนโยมาชมมานุชะปะยองตากองซีคออปลอทาสะปะกลันโยเกนอลองชาโอเวกงมีอันเดเลสบีบายอะไกปตองสกตาตออันเลอะไกอลุดูซัพไพร์คอสมาเดอะคอตาออกะลุสมาเตสะดาพลอทาอะไทสมามณีเดคองกนกองซีคอปกลันเจตันดลากะลุสมาเตโยมาบูมาฉันพีมณีอะกานอคอมเมมาทิคอนทัมเบดาซีดีอามาติมีกอขอพูชากุนคีคอมเมดี้โยมาติมีไตคูหล่อทองคอปกออนเลควายนอทอทองทาซีลอปยองตากองซีพ่อนลามากะลุละเกละบามาติมีไตคูหล่อทองคอซีดีอันกอขอพูชาเตปกอทองกุนบาฉ่ายเตซีดีอันอัตตาเต
คอนเดสมาร์ดีมินิอลูทนายพุ่มไปสมัยก่อนดูลอนทอนดีปักลันลอนดาสบีไปสะพายสมัยโยปุ่นได้มาจากมินิอกอนอสับยูโอเวงเนื้อทุนเนื้อชิลเลนลาอัลโดบาชิตันตองอันนายเยมิซอนเนื้อทุนเนื้อชิลเลนเดคอมยามาชิคอนทัมเบย์ดาซีดีอามาติมิก็ของผู้ชายงคิกอมาติคอปักเอาพิลังท่าอัตนาโลสปาร์ลันอายุละปานนดคอนเดสมาเดมินีอลูทนาพุ่มไปสมากรดูหลอนทองขอสยูอังหูอัตันสมาไตคูหลอนทองขอประกอบทองสปาร์ลันนลสปูสุขูขอกันฮัดูคอนเดสมาเดมินีอลูทนาพุ่มไปสมากรดูหลอนทองนอลาเอเบรนิชิฮูตองเลนีอัตุงไลบลายอันไหนสปอร์ปลีลิมีซอนในทุนในชินในเดสยูอังหูอัตันสมาไตคูหลอนทองนอประกอบทองยาคูจงทาทองเวสิโลตาอาณาตนุลกาอาณาอตนุลเชคโอปันนิชสุบาเดเฟเดรัลดิโมกราซีสตนุโมอทังอกานาพิทบาเกลสุพิมันนีสปายูโอเวงข้าคำเลปกลอาณามันนีเดชิคอมพังมาชมมนุชปายังตากองสีนาพมานามาติมันนีเดอเมมัยมานะเวอคูจงมะปัดดองพีอยู่เนาะขอคำละอดุอพุเตมณีอจาสบีใบมออเดมณีสะทองอุสะทองพาเปมออดูทิขอสบีใบมะโตต่ายทองอยู่เนาะสะยูอหุอไทต่ายคูหลั่นทองอยู่ปะกอทองเวอคูจงทาทองทาเวสีลอสปลาอายุละปานองเมเวขอละปะยองตากองสีมานีอานาคะนินทุนนิชินีในลาเอเบรนนิชินีตองและนี่อธิพมมาติควายเวสอสอออกลางกะเล่าผู้ชาอากาลิชิกุงพมมานิทาดออากาตันยาหูชินิงกาโอนอสพุสุขุขังกองฮัดูสอสอออกลางกองดูลองทองขอทาทองทาสปะละนอลอปะยาตากองสีเตโยทะลั่นควายในอากาองกองมานิอานาคาทนละเอเบรนิชินิงดองอทอนอปะชั่นดาดิพมมาติควายเวสอสอออกลางกะเล่าชาอากาลิชิกุงพมานิทานอากาตันยาหูชินิงกาออนอสะโพสุหุขังกาฮัดูสออสุออคลายกวนดูหลอทองคอลาเอเบรนิชินิงตอมูนิลินินอทาทองเวดาสีลอสะทาทองพันโอสออสุออคลายกะลุชาอากาลีชินอมาติควายพอนิเวนออากาตันยาหูชินิงกาหูชิลกานอมาดงมานันกนอนอบากาฮีมากากุงควายเวตีตอตีของตันชิโฮเพลาและยานินชิคุยเพลาเนาะน้องหล่ออองก็หูชิหน่วยเพลามานินควายโอเวกายจะไล่ตันชิลิคูเนาะมากากุงควายชิเลคูเนาะอองกูมานินควายเวเนาะล้อมาดงมานะสออสุนออคลังกะเลอพูชาเตอพองคูยูกวนดูหล่อทองคอติมาลองตอสมาอกองเดตาปันอานาตนุเดลามาควายกอนเฟเดรัลดิโมคราซีคอมปกอมพลอทองอกอนอคองคำลันอดงอพูลอเชพุนจูตวยตวยกอนกั้นหมะชุชุงคลิสุนอนหล่อติกะลันแกบาลานอทาทองทาเวสีลอมาลอพลอทองทายสปะละอายุละปาดอข้าคำละอดงอภุอคูกลันดออองซันซูจีอปะเตยคุมุโยเดมันละมะขออองชะลองเวใจโบ1มิลลิยนอินวันมันคัมเปญนอลาเอเบรนินชิหน่วยตองละนินคาปะตออองชะลองสปะละนอลอพนิมาไฮทาที่คอมพิคอพิญญาคอคมันอดงอพุอคูกลันดออองซันซูจีโยอวิปะเตยคุมุนอเดเมลัมมะขออองชะลองเวใจโบ1มิลลิยนอินวันมันคัมเปญนอลาเอเบรนินชิหน่วยตองละนินอติยาบาซิโลเมลัมมะละเบนออเมริกันดอลลาร์ละฉิเดคอมมญาต่ายจีนอตันพองลีฉิบีเต็งนอโฮปองมาเลเซียนอลีฉิลีริงกีไต้หวันนอดอลลาร์ตันพองเดจีปะยองนอละละโฮมังคอโอเวกอนพงเวเมโยใจโบลาเอเบรนินชินวยตอง CRPFOFP คอเฟโบไลมินบลายเฟโบมิสเลส CRPFOFP.officer/messenger โอละชองหวยนิลอะอคูจงคอมเมมาพูชายูละกาทันกูกยองตาหวยนิเวนอออนไตทาโอเวราซีโลปะไตคุมู1มิลลิยนเอปาใจโบมะพาวพีเวเมโยกอนออนซะเมนีทาเวจีหน่วยฉิยาไนนออนูจีปะกลันทามูนาคอนไทลาสลองอกอนออถอทันตันฉิยาไนนออดงอพุสตะอกอนนอลอตียาบาซิโลส
ซาปะละอลอคันทอลปอนอเมเวพระสะพัวอดุนอภุคลันพันโอจายทองเกบาลานอพิทาตะไตเอละลงปยาบาจายโบปยองตากองซีสลอนอ KNDO ขอมลีดาเวซาปะละนอลอพระสะพัวอดุนอภุคลันโอสุบาลาลอคันนอพิทาตะไตออลานอติละลงปยาเวราอคุจุน KNDO นอปยาตากองซีสลอโอลาเอเบรนินชิลีตองละนีนอลีทอนดาเวนอ KNDO ขอกีพลอทาซีลอสดาอายุปยองตากองสีขอปุ่นได้ฉลุสายทองลุพี่อาคายายสัตว์บ่อคุจนลอพี่ตะไตคาเวราสีลอปยองตากองสีสลองนิจุนยุลาเอเปรนิชิตันตองคาโอกีอลองไคกุนสุบาลาลองไคนา KNDO ขอลาเอเปรอตองนิชิเลนินอถะท้องลอกันเวสีลอพระสะโพอดอนอภุคลันคันยูตามุลันพระสะโพขะกอสมาตาคลันคันดีโอตามุนิสลันดาอภันยูปะยันตากองสีปันนิทาสลองมวยเวเลเกเดวินตาปันสลองยูทงลันดาพันโอตันตองอถองชุบาลาลองไคนาลอกันเวกุนปะตอดาเวดาสีโลKNDO ขอขาวิวลองคายไปยังตากองสีขอมเววิดาวตะเทกันน้องไปในตัวตาเดดาวบิลิงกันน้องสีวงออตาและยานินชีมามาเดคุยบลังละกาขากรองทำมองใต้นาอคูจงดาวตันสีตะกองตองขับยาอันไนโอใต้นาตาหลังที่ผ่าทองกงอายาหูชีเดชีเย็นในอมูนิงกาตามาอันเล่ควายเวดากงตะกองผู้ชาน้องบากาขี่ควายเวดาสีลอလနွေအထောင်းကဲကဲထောင်းအကန်ကျုံးလဖယုစပလန်လက်အအိခောလောဖလထောင်းပါစီလောစခေါ်လောဆိုင down but it get get lulu matuza kene ba hotatu tatya lulu hotatu ngatya lulu hotatu di bat do chou chou anya da rui sait tha kaung ne za pye ne pwen le neယူသားတယ်တယ်ပြောတယ်အဲကျမ်းမကြိုက်တယ်ဆိုတာလေးလဲထည့်ပြောခြင်းသေးတယ်ဗျကျုပ်ကတိုင်းကလည်းအညာသားစစ်စစ်ဖြစ်ရတာကိုဂုံယူတယ်ကုသိုလ်ထူပြီးယုတ်ကကိုရီးယားယုတ်ရှင်မင်းသားယုတ်ခချောချောလေးယုတ်ပေါက်နေတော့ဘယ်တက်နိုင်မလဲဗျဘိုးတက်မှုကျင်ဆိုးရဲ့တက်တွေကတော့တိုက်တန်းရှုံးနေကူတိုင်းဂုံခံနေရတာမုံငါပွဲတော်မလောက်တော့လို့ကျုပ်တို့အညာဖုံကြီးကြောင်းကဟင်းပေါင်းအိုးလိုပဲစစ်သားအလောင်းရဲအလောင်းဒလန်အလောင်းပြူအလောင်းနဲ့အလောင်းပေါင်းစုံစုံဆန်စေကိုခုတ်ထစ်စုပုံရောထက်ပြင့်မှွေအညာဟင်းပေါင်းအိုဖြစ်နေရတဲ့အကြောင်းတွေတော့စာဖွဲ့မပြောတော့ပါဘူးလေသူတို့အညာစကိုင်းတိုင်းမှာဖြစ်နေတဲ့စစ်ဟာတော့ဖက်စစ်တော်လန်ရေးလိုပါပဲပြည်သူစစ်ဗျူဟာအပြည့်ရှိနေပြီပညာရေးအနေနဲ့ຫນွေဦးចောင်းနေတော့မှဖွင့်နိုင်ကြပြီတဲ့စီဒန်ဆရာတွေကသင်ပေးတယ်တချို့ရွာတွေမှာဆိုလို့ရှိရင်အာသုံးလုံးခစ်ကလို့ပဲတစ်ပင်အောင်မြေပြောင်ပြောင်မှာစာသင်ပေးနေကြပြီတဲ့တော်လန်ရေးအနေနဲ့ရရလက်နဲ့နဲ့ချနေကြပြီအများစုကတလုံးတိုးလုံးတနက်တွေပဲအစာပိုင်းမှာတော့ပြောင်းကြောတွေဖြစ်ပေမဲ့နောက်ပိုင်းမှာပြောင်းရက်တွေတောင်ပေါ်နိုင်ကြပြီပထမတော့ခန်းကြောင်ဝယ်ရတဲ့ခန်းကြောင်ဆိုတာကပြောင်းမောင်းတုံးရိုက်တန်အတွဲလိုက်ပါတာကိုပြောတာအခုဆိုတော်ထဲမှာတွင်ကုံတောင်တွန်းပြီးတော့တွင်ခုတ်စားနေပြန်အင်ပေါ်လဲရှိတဲ့ surprise မရှားတော့ဘူးလေအခုဆိုလို့ရှိရင်စကုတ်တက်ကြည်ပေါက်တက်ပြီးတော့တောင်မှာ sniper အဖြစ်သုံးပြနေကြပြီဒါကနောက်ဆုံးပဲဂျန်နာတွေတော့ဆက်မပြောလို့တော့ဘူးအင်ဂျင်900ရှိရင်450က PDF တွေကြီးပဲလက်နက်ကတော့မျှသုံးတယ်ပြင်သုံးရတယ်တိုက်ပွဲဖြစ်ရင်လိုက်သွားပြီးရန်သူဘက်ကကြံ့သမျှအကုန်ကောက်ကြတာပဲညီသလားမမေးနဲ့စစ်ပီးရရင်လဲတရွာနဲ့တရွာကုန်းခိုစရာနေရာတွေပေးကြတယ်ကျွေးမွေးကြတယ်စစ်ကောင်စီတက်တွေလာရင်တော့ရေတောင်မတိုက်ဘူးပုံညပြေးကြရတယ်မပြေးလို့ရမလဲဗျတွေ့သမျှလူဖမ်းပြီးငွေညှစ်လို့လေစစ်ကောင်စီတက်တွေကအညိုးထားပြီးတော့ရွာတွေကိုမိတိုက်တော့တာပဲဒူဆော်ရီကြတော့စစ်ကောင်စီတက်ဆပ်ပရိုင်းကာဘိုင်း G2UC7 နွမ်းတွေပဲရှိတယ်။သို့တော့စစ်ကောင်စီကဗျူတွေကိုမယုံဘူးလေ။သူတို့အမာခံအချို့ကိုပဲအဲ့ဒီစောက်စုပ်တွေကိုပေးတာ။၁၀ယောက်မှတက်လက်နှုံးဒါတော့မှကြံတဲ့ငဗျူတွေကိုကြတော့တူမီးတွေကိုပဲကင်ရတယ်။တလုံးတိုးတောင်ပေးမကင်ဘူး။ဘာလို့လဲဆိုတော့ကြည်ပေးရမှာစိုးလို့လေ။
ပြူတွေကိုရာရှင်နီးနဲ့ပဲပေးတယ်ရွာတွေကိုဝင်မီးရှို့ခိုင်းတယ်လူရဲ့ရသမျှကိုယူခွင့်ပေးတယ်ဗျညာသောအဖင်ကပြူရွာတီးတန့်စီစဉ်ပေးထားတဲ့စစ်ခွေးဆယ်ကောင်လောက်ပဲအထိုင်နေတဲ့ပတ်ဝန်းကျင်ရွာတွေကသတင်းတွေစုတယ်အထက်ကိုပို့တယ်ညာဘက်ဆိုသူတို့ရွာနဲ့ရွာပတ်ဝန်းကျင်ကို6ပြစ်ပြစ်ကြတယ်ကန်ဆိုးလို့တနက်မှန်သိရင်တော့ PDF တွေလိုတစိုက်ကပ်လိုက်တယ်အဲ့လိုနဲ့ရွာပြင်မှာချီးပါရင်ရေချိုးပြန်လာရင်လည်းသိတဲ့ပြူတွေမနှဲတော့ဘူးတော်လန်ရေးပြီးရင်တော့အညာဒေတာကိုအကြီးအကျယ်ပြန်ထူထောင်ပေးရလိမ့်မယ်အခုလိုတနက်တွေပေါ်များနေတာဘလို့လုတ်ပြီးပြန်သိမ်းကြမလဲမေးမိတယ် NUG ကဒီတနက်တွေအကုန်လုံးကိုစုကြီးပေးပြီးပြန်သိမ်းပါမယ်ဆိုပဲ NUG ကဒီလောက်မွဲတင်နေတာဖြစ်ပါမလားဆိုတော့ပေးတော့ပေါ့လေဟိုချီတို့ UN အာရှနဲ့ဂျပန်တွေစီကနေအလူခံပြီးစုကြီးပေးပြရမှာမယ်ဒီလောက်တော့လွယ်ပါတယ်ကိုဘက်ကလည်းဒီလိုအကြံတွေရှိထားသလိုဗိုလ်တပ်ဘူးကျင်ဆိုးကလည်းဝယ်ပလန်တွေနဲ့ဗျာခွေမင်းကုမင်မှာအိမ်အကြီးကြီးဝယ်ထားပြီးပြီတဲ့ရေကန်ကြီးရဲ့ဘေးမှာတဲ့တိတ်မကြခင်ကာလနှစ်လပိုင်းလောက်ကငွေချေလိုက်တယ်ဆိုပဲပြေကြတဲ့သတင်းတစ်ခုထပ်ပြောရရင်တော့မင်းအွန်လိုင်းဗိုလ်တပ်ဘူးကျင်ဆိုးကတော့တရုတ် IC တောင်ရထားပြီးဆိုပဲနာမည်တောင်ပြောင်းထားပြီးတဲ့ဆန်ချီနောင်ဆိုလားလက်တင်ဖဆိုလားပဲတရုတ်လိုလိုရှမ်းရောင်ရောင်ဖြစ်နေတဲ့ဗိုလ်တပ်ဘူးကျင်ဆိုးမှာကွက်ကြံနေတော့ရှိတော့ရှိတယ်ဖေမပွေးကွက်ရာနာကွက်တွေဆိုပဲကူမင်းနဲ့နေပြီးတော့မှလဲလေရင်နဲ့နေချင်းပြန်နေရတယ်သူမိသားစုတော်အဲ့ဘက်ကိုရွှေ့ထားပြီးပြီလို့ကြားနေရတယ်သူကောင်တွေကလည်းနှွေပြီးတော့ကိုအလုံးအရင်နဲ့ရွှေ့လာလို့လေသူတို့ခွေးတတိုက်အတွက်ကလည်းရန်ကုန်အုတ်ဖို့မန္တလေးပြပုံနေပြီးတော့ရိုးပုံဆိုပြီးတော့တပေါင်းတောင်ပေါ်လာဦးတယ်သူကောင်တွေရောက်လာတော့သူလဲကြောက်ရှာတာပေါ့လေစစ်ကောင်စီစခန်းတွေအကုန်ကြရင် PDF ကဝင်တိုက်လို့မဟုတ်ဘူးအလူရဲ့ပြေးကြလို့ပဲသူလဲကူမင်ကိုပြေးဖို့ရည်ရွယ်ထားပြီးသားစစ်ကောင်စီအဖွဲ့ကိုခွေးမင်းဌာနချုပ်ကနေကွန်မန်းလှမ်းပေးမယ်ဒါမျိုးအထီကိုမဟာဗျူဟာပလန်ကြီးဆွဲထားတာဗျဗိုလ်တပ်ဖွဲ့ကျင်ဆိုးကဒီလိုပြေးဖို့ပလန်ဆွဲနေချိန်မှာပဲဖင်ကျွတ်တဲ့ငမဲလုံးကတော့အယိုးတစ်ချောင်းနဲ့စမန်တက်မိုတီဗိတ်ကက်ကင်းရိုက်ကဟောင်းလို့ကောင်းနေတုံးပဲအရင်ကတော့ဘူကျော်ဆန်းညံဖြင်းလာတယ်လို့ထင်နေတာဇော်မဲလုံးက90စာပူတော်မှဖြင်းသေးတယ်အောက်တန်းကြတာကတော့ပူသေးတယ်ဘောမဘောမနဲ့ဆုတ်ဆုတ်ပဲ့ပဲ့နဲ့ပြောနေလိုက်တာကဒေါ်ကွက်ထွန်နဲ့ဆိုင်ဝမ်ဆက်ကြထားလားတောင်ထင်ရသေးတယ်။ဇော်မဲလုံးကမခံကြည့်မခံတာဖြစ်နေပုံကဖုံးမရဖိမရပဲ။ဇော်မဲလုံးကစစ်ကောင်စီတအုပ်လုံးကိုကိုစားပြုတ်ထားတဲ့သူဒါကိုအမိယုံနှုတ်ကြမ်းဆိုသလိုပဲဗဇက်ကပယံနေတယ်လေ။အဲကြောင့်လဲသူတို့က PDF တွေ NUG တွေအထင်သေးပြီးနေကျွန်ဝင်လာတယ်။ဝင်လာသမျှလဲထန်းစင်နဲ့ထုတ်နေရတယ်ဘဝတွေဖြစ်ကုန်တာ။ဖြစ်လဲဖြစ်ရမယ်လေဟိုကနီ PDF လေးတွေဆိုစစ်ပတ် PDF လေးတွေအကိတ်လေးတွေအဲ့ဒီအကိတ်လေးတွေနဲ့စစ်ကောင်စီခေါင်းဖြူအာမီတပ်တွေနဲ့တွေ့ကြရတာလေရင်ဆိုင်အတွေ့မှာဖင်ထိုင်မေ့သွားစေရမယ်အစင်လေးတွေဖြစ်နေတာပေါ့အိုက်ကဲခုတော့စစ်ပတ်တငယ်တတိုင်းနဲ့ဒေါ်လာရေးအပြီးမှာပျော်ပိုက်နိုင်ကြဖို့အတွက်များများလှူပေးကြအောင်အပြူကြီးမမနိုင်ရည်ဒေါ်လာရေးကတော့အောင်းလို့အောင်းလို့ကြီးTV ကနေဥတော်နိုင်ရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ပေးကြရပြင်တော်လိုက်ကိုတစ်ရက်တအားဖုန်းကိုပြည့်ပေးနိုင်ရှိချောင်းသတင်းအောင်ပါလိုက်ပါရခြင်း။စိတ်ရက်ကလစ်တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။PPTV ကနေဥတော်နိုင်ရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရည်စည်တင်ဆက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တင်ဆက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ပေးကြရပြင်တော်လိုက်ကိုတစ်ရက်တအားဖုန်းကိုပြည့်ပေးနိုင်ပြီဖြစ်ကြောင်းသတင်းအောင်ပါလိုက်ပါရခြင်း။စိတ်ရက်ကလစ်တွေနဲ့တော်လိုက်ရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြည့်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။I'm not afraid of the dark.